ဒီတော့ဒီဗုဒ္ဓအဟောတွေမှာပါတဲ့ဒီနတ်ပြည်မြမာပြည်ငရဲပြည်နဂါးပြည်တို့ဟာဗမာရှိပါလေဗျာဒီပြီးတော့အနည်းဆက်ဆုံးဘလို့ပုံဖော်လို့ရနိုင်ပါလဲရှင်ပြည်လို့ဆိုတဲ့အဓိပ္ပာယ်ကိုအရင်ကြည့်ရအောင်မြမာပြည်လို့ဆိုတာမြမာလူမျိုးတွေအများစုနေတာဒီပြင်လူမျိုးတွေလည်းရှိတာပဲနော်မြမာလူမျိုးတွေအများစုနေတဲ့နေရာကိုမြမာပြည်လို့ခေါ်တယ်လို့ပဲဆင်းရဲဒုက္ခနဲ့ဘဝအကုသိုလ်ကံတွေကြောင့်ဆင်းရဲဒုက္ခအတိပြီးတဲ့ဒီရပ်ဝန်းတစ်ခုမှာဒုက္ခခံစားနေရတဲ့သတ္တဝါတွေနေတဲ့နေရာကိုငရဲပြည်လို့ခေါ်မှာနော်ဘယ်နေရာမှာရှိသလဲဆိုတာတော့မြတ်စွာဘုရားဘယ်မှာရှိတယ်လို့တိုက်ရိုက်ပြောထားတာတော့မရှိဘူးဘုံဘုံအတွေ့နဲ့ပြောရမယ်ဆိုလို့ရှိရင်အများအားမီးလောင်နေတဲ့အတွင်းထဲမှာပူလောင်နေတဲ့ဒီမီးလောင်နေဆိုတာရှိတယ်အဲ့ဒီမီးလောင်နေတဲ့မှာတက်ရှိသတော်အနေနဲ့ဖြစ်နေတဲ့ကောင်းတွေဟာအများအားပူလောင်နေမှာပဲနေရုပ်သီးထဲမှာမွေးတဲ့ပိုးလိုပဲပေါ့နော်အဲ့လိုမျိုးမရှိနိုင်ဘူးလားရှိတယ်အခုရေဘူးတွင်းနေပါလေဆိုတာစာပေကျမ်းဂန်အရပြောမယ်ဆိုရင်တပောဓာမြစ်ဆိုတာအိန္ဒိယမှာရှိတယ်အဲ့တပောဓာမြစ်ဟာတပောဓာဆိုတာတပဆိုတာပူတဲ့ဥဒကရေရေဘူးဆန်းစီစင်တဲ့မြစ်အဲ့ဒီမြစ်ကဘာကြောင့်ရေဘူးဖြစ်ရတယ်လဲလို့ဆိုရင်လောဟကုံမီလို့ခေါ်တဲ့ငရဲအိုးကြီးနှစ်ခုကြားဖြတ်စီလာတယ်ဆိုတော့စဉ်းစားကြည့်ရတာမီးတောင်ကြီးနှစ်ခုကြားကနေဖြတ်စီလာတော့ဟိုဘက်ကလည်းမီးတွေလောင်နေဒီဘက်ကလည်းမီးတွေလောင်အဲ့ကြားထဲကဖြတ်စီလာလို့ဒီရပူသွားတာဆိုတော့အဲ့တော့တချို့စာကျမ်းလေးတွေအနေနဲ့ပြောရမယ်ဆိုရင်တော့မြေကြီးအောက်မှာငရဲပြည်ဆိုတာရှိနိုင်တယ်ပေါ့နော်ရှိနိုင်တယ်လို့ပြောအစင်းဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေတရားတွေပေါ့ဒုက္ခခံရတဲ့တရားတွေအေးမြတ်မြတ်မနေရဘဲနဲ့အမြဲတမ်းဒီဆဲဒုက္ခခံနေရတဲ့တရားတွေနေတဲ့ဧရိယာကြီးတစ်ခုကိုငရဲပြည်လို့ပြောအဲ့ဒီငရဲပြည်ကိုမြတ်စွာဘုရားပုံဖော်ပြီးတော့ဟောတာရှိတယ်မြင်ရတာလဲကြောက်เสียလန့်เสียကြားရတဲ့အတန်ကလည်းကြောက်เสียလန့်เสียအနံ့ကြီးကလည်းမခံနိုင်တော့အောင်ဆိုတဲ့အနံ့လျှာကအရသာကလည်းပဲလုံးဝခံရခက်တဲ့အရသာခန္ဓာကိုယ်လာထိတာလည်းပဲလုံးဝအထိတွေ့မကောင်းတဲ့ဟာစိတ်ထဲမှာကူးလိုက်ရရင်လည်းအကောင်းတစ်ခုမှမရှိတဲ့မျက်စိနာနာလျှာကာယလို့ဆိုတဲ့လူရဲ့ခန္ဓာကိုယ်မှာဆက်သွဲတဲ့အရာတွေဟာအားလုံးဟာကြောက်เสียလန့်เสียဟိုစိတ်မချမ်းသာကြရည်ကြီးနဲ့ကြုံတွေ့နေရတဲ့တရားတွေကိုငရဲခံရတဲ့တရားလို့ခေါ်တယ်အဲ့ဒီငရဲသားတရားတွေနေထိုင်ရာဧရိယာကြီးတစ်ခုငရဲပြည်လို့ပြောတာနတ်ပြည်ဆိုတာကတော့လူတွေနေတဲ့နေရာအပါဝင်လို့ပြောမယ်ဘာလို့ဆိုဘုံမစိုးနတ်ဆာရှိတယ်မှန်ပါဗျာတပည့်ဆက်ကြတယ်မှာဘုံမာနံဒေဝနံတတ္ထံသုတ်တော်ဟာမှန်ပါဗျာသတ္တုမာရဇိကဒေဝါလို့ဆိုပြီးတော့လူပြည်မှာလူတွေနဲ့လက်ပွန်တရီနေတဲ့အိမ်ဆောင်နတ်တို့ကျောင်းဆောင်နတ်တို့ရှုကစိုးတို့ဘုံမစိုးတို့ဆိုတာရှိတယ်လေမှန်ပါဗျာအဲ့ဒီသူတို့ရဲ့နေထိုင်တဲ့ area ဟာဟိုအထက်လွတ်လပ်တဲ့အာကာသအထီအောင်သူတို့ချမ်းသာဒုက္ခနဲ့ပြည့်စုံတဲ့တရားတွေနေထိုင်တဲ့နေရာကိုနတ်ပြည်လို့ခေါ်တာမှန်ပါဗျာပြမဆိုတာကသူကမြင့်မြတ်တဲ့စိတ်နဲ့အများအားနေကြတယ်မှန်ပါမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ပြမစိုးတရားနဲ့အများအားနေတယ်သို့တော့ပြမပြည်ကိုရောက်တာဒါနနဲ့သီလနဲ့တည်းမရောက်ဘူးမှန်ပါတပ္ပထချင်းစဉ်တစ်ခုကိုပေါ့ပေါ့ရောအောင်မြောင်ကျင့်နိုင်မှပြမပြည်ကိုရောက်တာဖြစ်တယ်အဲ့ဒါလေချင်းစဉ်ရင်တူတဲ့ပုဂ္ဂိုလ်တွေဟာဇန်လို့ခေါ်တဲ့ဟာပေါ့နော်တပ္ပထချင်းစဉ်ကျင့်လို့အဲ့ဒီအကြောင်းတရားတွေတူညီပြီးတော့ရောက်ရှိသွားတဲ့ပုဂ္ဂိုလ်တွေရဲ့နေထိုင်ရာဧရိယာတစ်ခုကိုပြမပြည်လို့ပဲပြောရမှာပေါ့နော်နဂါးပြည်ဆိုတာကတော့စားရဲပေတဲ့မှာတော့သူကပင်လယ်အောက်မှာအဓိကအများကြီးရှိတယ်ပေါ့နော်မြစ်မို့တောင်အောက်မှာလည်းရှိတယ်လို့ဆိုတယ်အဲ့တော့နဂါးလို့ဆိုတာပမာပြည်ကနဂါးဆိုတာတော့ပကြီးဆရာတွေရဲ့ကောင်းမှုနဲ့အချွန်အတက်ပါမနဂါးလို့ထင်တယ်အိန္ဒိယနိုင်ငံမှာဆိုလို့ရှိရင်ဒီကောဘရာဆိုမွေးဟောက်ကြီးတွေကိုလေနာဂါးလို့ခေါ်တယ်အဲ့ဒီနာဂါးကနေနဂါးလို့ပြောလာကြတာ
အိန္ဒိယနိုင်ငံမှာနာဂဆိုတာအဲ့ဒီပပြင်းထောင်တဲ့မွေဟောက်ကြီးတွေကိုအဓိကထားပြီးတော့ခေါ်ဗမာအယူဆနဲ့နဂါဆိုတာဒီကနေ့လူတွေကမတွေးကြတော့သူကမွေဟောက်တို့ဘွေးတို့ပေါ့နော်အဲ့ဒီအကောင်တွေကိုနာဂလို့ခေါ်တာအဲ့ဒီအကောင်တွေကမြေကြီးအောင်မှလည်းရှိတယ်အကောင်ကြီးတွေကြတော့ပင်လယ်အောင်မှလည်းရှိတယ်အဲ့ဒါသူတို့အများဆုံးနေတဲ့ဧရိယာကိုနဂါပြေလို့ခေါ်မှာပေါ့နော်ဒါကတော့တရားဝါတွေရှိတဲ့နေရာတစ်ခုအများဆုံးရှိတဲ့နေရာတွေကိုရည်ညွှန်းပြီးခေါ်တာ